မင်္ဂလာပါရှင်ဂျွန်လ22ရက်နေ့မနက်ပိုင်းမှာရရှိထားတဲ့မိုးလေဝသချင်းနေရီကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်မရွှေရည်ဒီပါရှင်ဒီကနေ့မနက်ပိုင်းမှာရရှိထားတဲ့ဒရုတ်တိမ်မုံကြီးရဲ့အခါမှာတော့မင်္ဂလာပင်လယ်ရောအနောက်အလဲပိုင်းမှာတိမ်အသင်းတန်းရာနေတိမ်ထူရနေပါတယ်ကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်ရောမှာတိမ်အသင်းတန်းဖြစ်ထွန်းနေအောင်တွေ့ရပါတယ်မြန်မာနိုင်ငံပေါ်မှာတော့ရခိုင်ကမ်းရိုးတန်းမြို့ဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာတိမ်အသင်းတန်းရာနေတိမ်ထူရနေပြီးတော့ကြံဒေသတွေမှာတိမ်အသင်းတန်းဖြစ်ထွန်းနေအောင်တွေ့ရပါတယ်ရှင်ဒေတာခန့်နိုင်မှုခမန်းချက်ကတော့ရခိုင်ကမ်းရိုးတန်းမှာတနအာရီ15မိုင်ရနေ18မိုင်မြို့ဝကျွန်းပေါ်မွန်နဲ့တနင်္လာရီကမ်းရိုးတန်းတချောင်းမှာတနအာရီ18မိုင်ရနေ -30 နှုန်းတခန့်နေပါတယ်ရှင်မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့ဒီနေ့အတွက်မိုးလေဝသခမန်းချက်တွေကတော့စစ်တွေမကွေးပသိမ်ပဲခူးရန်ကုန်မော်လမြိုင်ဖအံနဲ့ဒဝယ်စတဲ့တောင်ပိုင်းဒေသအားလုံးနီးပါးမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်နေရာအနှံ့ပြားကနေနေရာစစ်စိတ်မိုးရွာတော့နိုင်တယ်လို့ခမန်းထားပါတယ်ရှင်မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့ဒီနေ့အတွက်ခမန်းချက်တွေနေနေရတော့ဟာခါမုံရွာမြကြီးနားမန္တလေးလာရှိုးတောင်ကြီးဟဲဟိုလိုက်ကောစတဲ့မြောက်ပိုင်းဒေသအားလုံးနီးပါးမှာလည်းမိုးရွာဖို့အလားအလာရှိနိုင်ပါတယ်။မန္တလေးမှာနေရာကွက်ကြားကြံ့ဒေသတွေမှာနေရာအနှံ့ပြားကနေနေရာစိတ်စိတ်မိုးရွာတော့နိုင်ပါတယ်ရှင်။မိုးရေချိန်ခမန်းချက်တွေနေနေရတော့ကချင်ပြည်နယ်မြောက်ပိုင်းရခိုင်ကမ်းရိုးတန်းဒေသတွေနဲ့မြောက်ကျွန်းမော်ဒီတိုင်းမှာ80မီလီမီတာကနေ100မီလီမီတာလောက်ရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါရရှင်။နေပူချိန်ခန့်မှန်းချက်ကတော့ကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်ဒီတိုင်းမှာ26ဒီဂရီစင်တီဂရိတ်ကနေ30ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကြံ့ဒေသတိုင်းမှာ38ဒီဂရီစင်တီဂရိတ်ကနေ36ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။မြမပင်လယ်ပြင်ခန့်မှန်းချက်ကတော့မြမကဲရန်တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းအသင်တန်းရှိနိုင်ပါတယ်။လှိုင်းမြင့်နေကတော့3ပေကနေ6ပေလောက်မြင့်တက်နိုင်တယ်လို့ခန့်မှန်းထားပါရရှင်။မန္တလေးမြို့နဲ့အနီးတစ်ဝိုင်း9ရက်စာခန့်မှန်းချက်ကတော့လာမယ့်9ရက်လုံးမှာမန္တလေးမှာနေရအနှံ့ပြားမိုးရွာသွားနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့35ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။ရန်ကုန်မြို့နဲ့နေတွဲခန့်မှန်းချက်ကလည်းလာမယ့်9ရက်လုံးရန်ကုန်မှာနေရအနှံ့ပြားမိုးရွာသွားနိုင်ပြီးတော့အမြင့်ဆုံးပူချိန်နေနေကတော့32ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်ရှင်။နေပြောင်းတဲ့နေတွဲခန့်မှန်းချက်ကတော့လာမယ့်9ရက်လုံးနေပြောင်းမှာနေရစိတ်စိတ်မိုးရွာသွားနိုင်ပါတယ်အမြင့်ဆုံးပူချိန်ကတော့30ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်ဆက်လက်ပြီးတော့အာရှဒေသတွေမှာရှိရမြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်ကျေးဇူးများတင်ပါတယ်ရှင်